င်္ဂလာပါခင်ဗျရန်ကုန်ခေတ်တစ်ကနေဒီညနေခင်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်အကြံဖတ်မင်းအွန်လိုင်းကရခိုင်ပြည်နယ်မှာအာရခတ်တော် AA2 ဖို့ရရှိသွားတဲ့ရခိုင်ရှေးဟောင်းရေတရာခေါင်းလောင်းရဲ့အကြောင်းကိုအစီရင်ခံစာအသေးစိတ်အမြန်တင်ပြဖို့ညွှန်ကြားနေပြန်တယ်ဆိုပါလိမ့်တောင်ကြီးမြို့ကပြည်နယ်အကစားကွင်းပပလက်မှာရှိတဲ့ဆိုင်ကန်တွေနဲ့တိုက်ခန်းတွေကိုဂျပန်စစ်တပ်ကလျှက်စစ်မီးတွေဖျက်တောက်ပြီးတော့အတင်းအကျပ်ဖယ်ခိုင်းနေပြန်တယ်ဆိုပါလိမ့်ဗင်နီဇွဲလားနိုင်ငံရဲ့ရေနံအရင်းမြစ်တွေကိုအောက်တန်းကြတဲ့နီလန်နဲ့အမျက်မထုတ်သင့်ဘူးလို့ကုလသမဂ္ဂကျွမ်းကျင်သူတွေကတတိပေးနေတဲ့ကြားကအမေရိကန်အစိုးရကနေဗင်နီဇွဲလားရဲ့ရေနံရောင်းချမှုတွေကိုအကန့်အသတ်မရှိထိန်းချုပ်သွားမယ်လို့ကြေညာလိုက်တဲ့သတင်းပါဝင်ဒီညနေခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အကြံဖတ်မင်းအွန်လိုင်းကရခိုင်ပြည်နယ်မှာအာရခတ်တော် AA2 ဖို့ရရှိသွားတဲ့ရခိုင်ရှေးဟောင်းရေတရာခေါင်းလောင်းရဲ့အကြောင်းကိုအစီရင်ခံစာအသေးစိတ်အမြန်တင်ပြဖို့နေပြည်တော်စစ်ရုံးရဲ့ရှေးဟောင်းသုတေသနဦးစီးဌာနကိုညွှန်ကြားထားပြန်တယ်လို့နေပြည်တော်စစ်တပ်သတင်းအရင်းမြစ်ကရန်ကုန်ခေတ်တစ်ကိုပြောပါတယ်။ဒါကတော့ပြီးခဲ့တဲ့2025ခုနှစ်ဒီဇင်ဘာလအတွင်းမှာပဲရခိုင်ပြည်နယ်မှာရခိုင်သမိုင်းဝင်ရှေးဟောင်းရေတရာခေါင်းလောင်းကိုအာရခတ်တော် AA ကတူးဖို့ရရှိထားပြီးဖြစ်တယ်လို့ရခိုင်အခြေစိုက်မီဒီယာတွေကနေဖော်ပြခဲ့ကြပါတယ်။အဲ့ဒီသတင်းတွေကြောင့်ပဲနေပြည်တော်စစ်ရုံးကလက်ရှိ AA2 ဖို့ရရှိထားတဲ့ရခိုင်ရှေးဟောင်းရေတရာခေါင်းလောင်းရဲ့အကြောင်းကိုအစီရင်ခံစာအသေးစိတ်အမြန်တင်ပြဖို့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနရှေးဟောင်းသုတေသနနဲ့အမျိုးသားပြတိုက်ဦးစီးဌာနကိုညွှန်ကြားခဲ့ပြီးအဓိကအဲ့ဒီရေတရာခေါင်းလောင်းကိစ္စကိုဘေးဒင်းရေတရာတွေပြုလုပ်လို့ရှိတဲ့အကြံဖတ်မင်းအွန်လိုင်းကစိတ်ဝင်စားနေတဲ့အတွက်သူ့ရဲ့တိုက်ရိုက်အမိန့်ကြောင့်နေပြည်တော်စစ်ရုံးကနေညွှန်ကြားလာတာဖြစ်တယ်လို့လည်းနေပြည်တော်စစ်တပ်သတင်းအရင်းမြစ်ကပြောထားပါတယ်ဒါနဲ့ပတ်သက်ပြီးခဲ့တဲ့2019စစ်စင်ရေတုံးကလည်းမြောက်ပိုင်းညီနောင်၃ဘွဲ့မြို့တွေတိမ့်တဲ့အချိန်အရှိမြောက်တိုင်းစစ်ဌာနချုပ်ရုံးခန်းနဲ့ဒါကစားဆက်သွယ်ရေးတရင်၄ရုံအပြင်ဒုတရင်မှုရုံးခန်းတွေမှာပါမြောက်ပိုင်းမဟာမိတ်၃ဘွဲ့လာရောက်မတိုက်ခိုက်အောင်ဆိုပြီးမြောက်၃កောင်ဓာတ်ပုံကိုဇောက်ထိုးချိတ်ဆွဲတဲ့ရေတရာလုတ်ခိုင်းခဲ့တာမျိုးလည်းရှိခဲ့တယ်လို့အဲ့ဒီရေတရာကမဲအွန်လိုင်းကိုးကွယ်တဲ့ဝစီဘိတ်ဆရာတော်ကိုတိုင်ရေတရာခြေခိုင်းခဲ့တာဖြစ်တယ်လို့နေပြည်တော်စစ်တပ်သတင်းအရင်းမြစ်ကပြောထားပြီးတကယ်တမ်းတိုက်တော့လေရေတရာလည်းမကယ်နိုင်မဲမြို့တွေတိမ့်ခံရတာပါပဲလို့ဆက်ပြီးပြောထားပါတယ်အခုလဲရခိုင်မှာ AA ကတူးဖို့ရရှိထားတဲ့သမိုင်းဝင်ရေတရာခေါင်းလောင်းအကြောင်းကိုအကြက်ဖက်မင်းအွန်လိုင်းကသိကျင်နေပြီးအဲ့ဒီရေတရာခေါင်းလောင်းဟာတစ်ကြိမ်တိခတ်လိုက်ရင်အရှိပြီ၃ခါပြိုလေရှိတဲ့အတွက်မြန်မာဘီရင်တွေအဆက်ဆက်ဖိမ့်ဖိမ့်တုံအောင်ထိတ်လန့်တုံလို့ခြောက်ချခဲ့ရတဲ့ရှေးဟောင်းခေါင်းလောင်းလေးဖြစ်တယ်လို့ရခိုင်ကြီးဆိုင်မီဒီယာတွေကသတင်းအချက်အလက်တချို့ကိုကိုးကားပြီးရေးသားဖော်ပြထားပါတယ်အဲ့ဒီရေတရာခေါင်းလောင်းဟာရခိုင်သမိုင်းမှာပြည်ပရန်ကုန်ကာကွယ်ပေးတဲ့ရေတရာခေါင်းလောင်းအဖြစ်ဖော်ပြကြပြီးရခိုင်နိုင်ငံတော်အတွက်အလွန်အရေးပါတဲ့ခေါင်းလောင်းဖြစ်တယ်လို့မြောက်ဦးခေတ်ရှေးဟောင်းသမိုင်းဝင်ခေါင်းလောင်းလည်းဖြစ်တယ်လို့ဆိုကြပါတယ်အဲ့ဒီရှေးဟောင်းသမိုင်းဝင်ရေတရာခေါင်းလောင်းကိုမဟာမုနီဖျားဂုံးတော်မှာမြုပ်နှံထားတာဖြစ်ပြီးမြုပ်နှံထားတဲ့နေရာကိုတည်တဲ့သူဟာလေမဟာမုနီဂောဘကအဖွဲ့ဝင်ဟောင်းအသက်84နှစ်အရွယ်ဦးထွန်းအောင်ဖြစ်တယ်လို့ဆိုပါတယ်အဲ့ဒီရေတရာခေါင်းလောင်းနဲ့ပတ်သက်လို့တော့အရှိအနောက်တောင်မြောက်ပြည်ရွာမင်းတကာတို့ကိုထိတ်လန့်ပြိုပြက်စေလို့ရင်ကလဒန်ဘက်ကိုဇာတီမုတ်လေးဝနဲ့တဲပြီးအဲ့ဒီရေတရာခေါင်းလောင်းကိုအရှိမုတ်ဝမှာဆွဲပြီးတော့တီးရင်အရှိတိုင်းပြည်တွေဟာထိတ်လန့်ပြိုပြက်စေတဲ့ဆိုပြီးတော့ကိုဖော်ပြထားပါသေးတယ်ခင်ဗျတစ်ဖက်မှာတော့တောင်ကြီးမြို့ကပြည်နယ်အကစားကွင်းပပလက်မှာရှိတဲ့ဆိုင်ဂန်တွေနဲ့တိုက်ခန်းတွေကိုအကြက်ဖက်စစ်တပ်ကလျှက်စစ်မိတွေဖျက်တောက်ပြီးတော့အတင်းအကျပ်ဖယ်ခိုင်းနေပြန်တယ်လို့ဆိုင်ဂန်ပိုင်ရှင်တွေကရန်ကုန်ခေတ်တစ်ကိုပြောပါတယ်ဒါကတော့ဇန်နဝါရီလ9ရက်နေ့ကပဲအကြက်ဖက်စစ်တပ်လက်အောက်ခံမြို့နယ်အုပ်ချုပ်ရေးရုံးကနေတဆင့်တပ်ဆိုင်ရာအဖွဲ့တွေဟာတောင်ကြီးမြို့ကပြည်နယ်အကစားကွင်းပပလက်မှာရှိတဲ့တိုက်ခန်းပိုင်ရှင်တွေဆိုင်ဂန်ပိုင်ရှင်တွေစီကိုစာပေးပို့ပြီးတော့အဲ့ဒီနေရာတွေကနေရပိုင်းအတွင်းဖယ်ရှားပေးဖို့ဖိအားပေးနေတယ်ဆိုပါတယ်မဖယ်ပေးဘူးဆိုရင်အင်အားသုံးဖျက်ဆီးမဲ့သဘောလို့လည်းပြောနေတယ်လို့လျှက်စစ်မိတွေဖျက်တားပြီးတော့ကိုဖယ်ပေးဖို့ဖိအားပေးနေတာလို့ဒေသခံပြည်သူတို့ကပြောထားပါတယ်အဲ့ဒီလိုဖယ်ရှားပေးရမယ့်နေအိမ်တိုက်ခန်းနဲ့ဆိုင်ခန်းတွေဟာလွန်ခဲ့တဲ့နှစ်ပေါင်း30ကျော်ကတည်းကတိစောက်ထားတာဖြစ်ပြီးစုစုပေါင်းဆိုင်ခန်းတိုက်ခန်းပေါင်း200ကျော်ရှိတယ်လို့အဲ့ဒီနေရာမှာဈေးနှုန်းတက်တာတဲ့အတွက်ပင်စင်စားမိသားစုတွေနဲ့ဝန်ထမ်းမိသားစုအများဆုံးနေထိုင်ကြတယ်လို့လည်းသိရပါတယ်အဲ့ဒီတောင်ကြီးမြို့ကပြည်နယ်အကစားကွင်းပပတ်လင်းနေရာကိုဖယ်ရှားခိုင်းနေတာဟာအကြမ်းဖက်စစ်တပ်ရဲ့အကြောင်းပြချက်ကတော့အဲ့ဒီနေရာတွေမှာနိုင်ငံတကာအဆင့်မီအကစားကွင်းအကစားရုံးရေကူးကန်နဲ့စင်တာတိစောက်မှုတွေလုပ်ဖို့အတွက်ဆိုပြီးတောင်ကြီးမြို့နယ်အုပ်ချုပ်ရေးအဖွဲ့ရဲ့အကြောင်းကြားစာမှာဖော်ပြထားပါတယ်ခင်ဗျတစ်ဖက်မှာတော့ပဲခူးတိုင်းဇီးကုန်းမြို့နယ်က
မေကောက်ပင်ကျေးရွာမှာရှိတဲ့ပြူစောတိစကန်ကိုတော်လန်ရေးတပ်တွေကဝင်ရောက်တိုက်ခိုက်မှုအတွင်းစစ်တပ်ဘက်က၄ဦးကတော့အသီးသီးသေကုန်ကြတဲ့အပြင်စစ်အုံဆောင်ပစ္စည်းတွေကိုပါမိရှို့ရှင်းလင်းခဲ့တယ်လို့တရားရီခံ PDF တရင်3831ရဲ့ကိုကင်လေးကရန်ကုန်ခေတ်ကိုပြောပါတယ်။ဒါကတော့ဇန်နဝါရီလ9ရက်နေ့မနက်9:00 နာရီလောက်ကပဲဇီးကုန်းမြို့နယ်မီးကောက်ပင်ကျေးရွာမှာပြူစောတိအင်အား30နဲ့အထိုင်ချတပ်ဆွဲထားတဲ့စခန်းကိုဒေါ်လန်ရေးတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲဒီလိုတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်တပ်ဘက်က၄ဦးကတော့အသီးသီးသေကုန်ကြတဲ့အပြင်နောက်ထပ်9ဦးကဒဏ်ရာတွေရသွားပြီးကျန်တဲ့ပြူစောတိတွေကစခန်းကိုထားခဲ့ပြီးတော့ထွက်ပြေးသွားကြတယ်ဆိုပါတယ်။အဲဒီနောက်ဒေါ်လန်ရေးတပ်ဖွဲ့တွေကအဲ့ဒီစခန်းကနေရရှိလာတဲ့စစ်ဝတ်စုံတွေနဲ့စစ်အုံဆောင်ပစ္စည်းတချို့ကိုမိရှို့ရှင်းလင်းခဲ့တယ်လို့လည်းတရားရီခံ PDF တရင်3831ရဲ့ကိုကင်လေးကပြောထားပါတယ်။လက်ရှိဇီးကုန်းမြို့နယ်မှာလည်းဒေါ်လန်ရေးတပ်တွေထိန်းချုပ်ထားတဲ့နေမြေနဲ့စစ်တပ်ကတပ်ဆွဲထားတဲ့နေရာတွေဆိုတာမျိုးနှစ်ဖက်ရှိနေပြီးစစ်တပ်ကလည်းဒေါ်လန်ရေးတပ်တွေရဲ့နေမြေတွေကိုရရင်ရသလိုစစ်ကြောင်းထိုးတာတွေလုပ်လိရှိသလိုဒေါ်လန်ရေးတပ်တွေကလည်းစစ်တပ်တပ်ဆွဲထားတဲ့နေရာတွေကိုအခုလိုပဲတံပြန်တိုက်ခိုက်ချိန်မှုမှုတွေအမြဲလိုလိုရှိနေတယ်လို့လည်းဒေတာတွင်သတင်းရင်းမြစ်ကပြောထားပါသေးတယ်ခင်ဗျတစ်ဖက်မှာတော့မန္တလေးတိုင်းမြင်းခြံမြို့နယ်ပိုက်တဲကုန်းကျေးရွာအနီးကင်းပတ်ဖို့ထွက်လာတဲ့အကြမ်းဖက်စစ်တပ်ကိုဒေါ်လာရေးတပ်တွေကကြားဖြတ်တက်ခတ်ရမှာစစ်တပ်ဘက်ကတပ်သား3ဦးကတော့အသီးသီးသေကုန်ကြတဲ့အပြင်လက်နက်ခဲယမ်းတွေပါတင်းစီရရှိထားတယ်လို့မြင်းခြံဘလက်တိုက်ကတပ်ဖွဲ့ခေါင်းဆောင်ဘူမိုက်ခဲကရန်ကုန်ခေတ်ကိုပြောပါတယ်ဒါကတော့ဇန်နဝါရီလ6ရက်နေ့ကပဲမြင်းခြံမြို့အနောက်ဘက်ပိုက်တဲကုန်းကျေးရွာအနီးကင်းပတ်ဖို့ထွက်လာတဲ့အကြမ်းဖက်စစ်တပ်ကိုဒေါ်လန်ရေးပူပေါင်းတပ်တွေကကြားဖြတ်တိုက်ခိုက်ခဲ့တယ်ဆိုပါတယ်။အဲဒီလိုတိုက်ခိုက်မှုအတွင်းစစ်တပ်ဘက်ကတပ်သား3ဦးကတော့အသီးသီးသေကုန်ကြတဲ့အပြင်သူတို့ရဲ့လက်နက်ခဲယမ်းအချို့ကိုပါဒေါ်လန်ရေးတပ်တွေကတင်စီရရှိခဲ့တယ်လို့မြင်းညံဘလက်တိုက်ကတပ်ဖွဲ့ခေါင်းဆောင်ဘူမိုက်ခဲကပြောထားပါတယ်။အလားတူပဲခူးတိုင်းရေတာရှည်မြို့နယ်မှာလည်းဇန်နဝါရီလ9ရက်နေ့ဖြစ်တဲ့မနေ့ကပဲအကြမ်းဖက်စစ်တပ်ရဲ့ရွေးကောက်ပွဲအပိုင်းနဲ့ပြုလုပ်ဖို့ပြင်ဆင်နေတဲ့စင်ကွေကျေးရွာနဲ့ကုရုကုန်းကျေးရွာနှစ်ခုကိုဒေါ်လန်ရေးတပ်တွေကမိုင်းနဲ့ဖောက်ခွဲမှုပြုလုပ်ခဲ့သေးတယ်လို့နေပြည်တော်တိုင်းဗျူဟာ19ရဲ့ရဲဘော်တမန်ကြကရန်ကုန်ခေတ်ကိုပြောထားပါတယ်။လက်ရှိမန္တလေးတိုင်းမကွေးတိုင်းစကိုင်းတိုင်းနဲ့ပဲခူးတိုင်းဘက်တွေမှာဒေါ်လန်ရေးတပ်တွေကစစ်ရေးအရှိန်တွေမြင့်တင်လာနေသလိုတစ်ဖက်ကအကြမ်းဖက်စစ်တပ်ကလည်းတနိုင်ငံလုံးလွှမ်းခြုံနိုင်မှုမရှိတဲ့သူတို့ရဲ့ရွေးကောက်ပွဲအပိုင်းနဲ့ဆိုတာကိုပါသူတို့စစ်တပ်ထိန်းချုပ်ထားတဲ့မြို့ပေါ်လေးတွေမှာသာပြည်သူအများစုထောက်ခံမှုမရှိလဲမရရတဲ့နီးနဲ့အတင်းကျပ်ပြုလုပ်ဖို့စီစဉ်နေပြီးအဲ့ဒီလိုအခြေအနေတွေကြားမှာပဲဒေါ်လာရေးတပ်တွေကလည်းတချို့နယ်မြေတွင်မှာမြို့သိမ်းစခန်းသိမ်းတိုက်ပွဲတွေနဲ့မြေပြင်တိုက်ပွဲတွေဆင်နွှဲနေတယ်လို့သိရပါတယ်ခင်ဗျတစ်ဖက်မှာတော့ဒေါ်လာရေးတပ်ဖွဲ့ဝင်တွေမြုပ်နှံထားရအုပ်ကူတွေအပေါ်ခြေထောက်တင်ဖက်ဂျိုးစီးပြတဲ့အကြမ်းဖက်စစ်တပ်လော်ဘီကျော်စိုးဦးဆိုသူရဲ့လွတ်ရက်ဟာအင်မတန်ရိုင်းဆိုင်အောက်တန်းကြတယ်ဆိုပြီးဒေါ်လာရေးအင်အားစုတွေနဲ့ဒေါ်လန်ပြည်သူတွေကပြင်းပြင်းထန်ထန်ပြောဆိုနေကြပါတယ်စစ်တပ်လော်ဘီဖြစ်တဲ့ကျော်စိုးဦးနဲ့မဘဒအစွန်းရောက်သတင်းတောက်နောင်တော်လေးဆိုသူတို့ကစင်ကူးနဲ့မတရားမြို့နယ်တွေထဲမှာရှိတဲ့စစ်အုပ်စုပြန်လည်ထိန်းချုပ်ထားရနယ်မြေတွေကိုတွားရောက်ပြီးဒေါ်လာရေးတပ်ဖွဲ့ဝင်တွေမြုပ်နှံထားတဲ့အုပ်ကူတွေပေါ်ရိုင်းဆိုင်စော်ကားတဲ့လုပ်ရက်တွေလှုပ်ဆောင်ခဲ့တယ်လို့ဆိုပါတယ်။ဒါနဲ့ပတ်သက်ပြီးဇန်နဝါရီလ6ရက်ကသူတို့တင်ခဲ့တဲ့ရုပ်သံဖိုင်အတွင်းအကြမ်းဖက်စစ်တပ်လော်ဘီကျော်စိုးဦးကနောင်တော်လေးဆိုသူကိုမှတ်တမ်းတင်ခိုင်းရင်းနဲ့အုပ်ကူပေါ်ဖနက်ကျိုးစီးတဲ့ပုံစံလုပ်ပြပြီးတော့ဒေါ်လာရေးတပ်ဖွဲ့ဝင်တွေရဲ့ရုပ်ပုံတွေပေါ်ကိုပါရည်ရွယ်ချက်ရှိရှိခြေထောက်နဲ့နင်းပြခဲ့တယ်လို့ဆိုပါတယ်။ဗဇက်ကလည်းဒေါ်လာရေးတပ်တွေနဲ့တအန်းတက် TNL နေမီကပလောင်လူမျိုးတွေကိုပါစော်ကားတဲ့စကားတွေလည်းပြောဆိုထားသေးတယ်လို့သိရပါတယ်။ပြီးခဲ့တဲ့လပိုင်းတွေတည်းတအန်းမျိုးသားလွတ်မြောက်ရေးတပ်မတော် TNL တပ်တွေမိုးကုန်းနဲ့မိုးမိတ်မြို့နယ်တွေကစုခွာပေးလိုက်ရပြီးနောက်ပိုင်းဆက်ဆက်နေတဲ့မန္တလေးတိုင်းအတွင်းကမတရားနဲ့စင်ကူးမြို့နယ်တွေကိုစစ်အုပ်စုကအင်အားအလုံးရင်းနဲ့ဆက်လက်ထိုးစစ်ဆင်ခဲ့တာဖြစ်ပါတယ်။ဒီနေရာမှာလေကြောင်းနဲ့လက်နက်ကြီးအလွန်အကျွံသုံးတာတွေအပြင်မြေပြင်စစ်အင်အားအလုံးရင်းအသုံးချပြီးစစ်အုပ်စုကဒေါ်လန်ရေးအင်အားစုတွေထိန်းချုပ်ထားရနယ်မြေအများပြားကိုပြန်လည်ထိန်းချုပ်ခဲ့ပါတယ်။ဒီဘောအကြမ်းဖက်စစ်တပ်လော်ဘီကျော်စိုးဦးကရည်ညွှန်းပြောဆိုပြီးအုပ်ကူပေါ်ဖနက်စီးပြတဲ့ဟန်နဲ့စော်ကားခဲ့တာဖြစ်တဲ့အတွက်ကျော်စိုးဦးရဲ့လုပ်ရအပေါ်ဒေါ်လန်ရေးတပ်ဖွဲ့ဝင်တယောက်ကတော့အင်မတန်ဆိုးဝါးအောက်တန်းကျတဲ့လုပ်ရဖြစ်တဲ့အကြောင်းနဲ့ဒါကိုကြည်ချင်းအဖြစ်အကြမ်းဖက်စစ်တပ်ရဲ့ရုံမာရိုင်းဆိုင်တဲ့ဝါဒမိုင်းတွေကိုတွေ့ရတယ်လို့လည်းထောက်ပြပြောဆိုထားပြီးပြည်သူတွေရဲ့ဒေါသကိုဒီကောင်တော့ခံရတော့မယ်လို့လည်းဒေါ်လန်ရေးတပ်ဖွဲ့နဲ့နှီးစပ်သူတို့ကပြောထားပါသေးတယ်။အဲ့ဒီအကြမ်းဖက်စစ်တပ်ရဲ့လော်ဘီကျော်စိုးဦးဟာပြီးခဲ့တဲ့2024နဲ့2025ခုနှစ်တွေထဲမှာသူ့ရဲ့အလွန်ကျွံသတင်းပြောဆိုချက်တွေနဲ့ပတ်သက်လို့လေသူထောက်ခံတဲ့အကြမ်းဖက်စစ်တပ်ကပဲသူ့ကိုခေါ်ယူဖမ်းဆီးပြီးစစ်ဆေးမှုတွေနှစ်ကြိမ်တိုင်တိုင်ခံထားရပြီမဲ့ပြန်ထွက်လာတဲ့အချိန်ကစပြီးတော့စစ်တပ်ရဲ့လုပ်ရက်တွေအပေါ်အလွန်ကျွံအမွှန်းတင်ပြီးပြောင်ပြောင်တင်းတင်းလိမ်လဲဝါဒဖြန့်လာတာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျ။တစ်ဖက်မှာတော့
အကြမ်းဖက်စစ်ကောင်းဆောင်မင်းအွန်လိုင်းနဲ့တွေ့ဆုံပြီးဓာတ်ပုံရိုက်ခံခဲ့တဲ့အာဆီယံအထူးကိုယ်စားလှယ်ဖိလစ်ပိုင်နိုင်ငံသားဝန်ကြီးမစ်မာရီယာကိုရပ်ဖက်အဖွဲ့တွေကဝေဖန်လိုက်ပါတယ်။အာဆီယံမှာလိခက်တဲလဲဖြစ်နေတဲ့မြန်မာအရေးကိုဖြေရှင်းဖို့လာခဲ့တဲ့ခရီးစဉ်ဖြစ်ပေမဲ့အာဆီယံအထူးကိုယ်စားလှယ်ဖြစ်တဲ့ဖိလစ်ပိုင်နိုင်ငံသားဝန်ကြီးအနေနဲ့အခုလိုစစ်ကောင်းဆောင်မင်းအွန်လိုင်းနဲ့တွေ့ဆုံခဲ့မှုဟာအချိန်မှားပြင်ဆင်မှုအမှားဖြစ်ခဲ့တဲ့အပြင်စစ်အုပ်စုရဲ့ဝါဒဖြန့်ချီရေးတမားတွေအကြိုက်တွေ့စေတဲ့မင်းအွန်လိုင်းနဲ့အတူဓာတ်ပုံရိုက်ခဲ့တဲ့အထိအဆအရာရာမှားယွင်းခဲ့တယ်လို့ထိုင်းနိုင်ငံအခြေစိုက်ပညာရှိဆောင်အဖွဲ့ရဲ့မြန်မာအရေးလှုပ်ရှားသူကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာပြောကြားခဲ့ပါတယ်။ဒါအပြင်ဒီတွေ့ဆုံထုတ်ပြန်မှုဟာဆရာနာရှင်ကမြန်မာနိုင်ငံရဲ့တရားဝင်အကြီးအကဲဖြစ်ကြောင်းညွှန်ပြနေတယ်လို့ဖြစ်စေတဲ့ပုံရိပ်တွေထွက်ပေါ်လာစေနိုင်တာကြောင့်ဒါဟာဆရာနာရှင်ဘက်ကယက်တီပြီးအကြမ်းဖက်မှုမြင့်တက်လာစေဖို့အားပေးတဲ့လှုပ်ဆောင်ချက်ဖြစ်စေခဲ့တယ်လို့လည်းသူကဆိုထားပါသေးတယ်။ရာဇဝတ်မှုတွေရက်စက်ကြမ်းကြုတ်မှုတွေကိုထောက်ခံတာကတနမန်ရေးမဟုတ်တယ်လို့ဂျာဝင်စိတ်ဆက်မှုလည်းမဟုတ်ပဲဒါဟာစစ်အုပ်စုရဲ့ရာဇဝတ်မှုတွေကိုဖြေလျှော့ပေးရရောက်နေပြီးစစ်အုပ်စုအုပ်ချုပ်မှုအောက်မှာအခြေအနေတွေပုံမှန်ဖြစ်အောင်ပြုလုပ်ပေးရရောက်တဲ့အတွက်ရာဇဝတ်မှုတွေပုံမှုဖြစ်ပွားလာစေဖို့အားပေးမှုဖြစ်စေတယ်လို့လည်း Defend Myanmar Democracy အဖွဲ့ကအလားတူပြောဆိုထားပါသေးတယ်။အာဆီယံအထူးကိုယ်စားလှယ်အဖြစ်မြန်မာနိုင်ငံကို3ရက်တာရောက်ရှိနေတဲ့ဖိလစ်ပိုင်နိုင်ငံသားဝန်ကြီးမစ်မာရီယာဟာဇန်နဝါရီလ6ရက်နေ့ကအကြမ်းဖက်စစ်ကောင်ဆောင်မဲအွန်လိုင်းအပါအဝင်စစ်ကော်မရှင်အဖွဲ့ဝင်တချို့နဲ့နေပြည်တော်မှာတွေ့ဆုံခဲ့တာဖြစ်ပါတယ်။ဖိလစ်ပိုင်နိုင်ငံအစိုးရဟာ2026ခုနှစ်အာဆီယံအလှည့်ကျဥက္ကဋ္ဌအဖြစ်တာဝန်ယူရပြီးနိုင်ငံရေးဝန်ကြီးမစ်မာရီယိုကိုအာဆီယံအထူးကိုယ်စားလှယ်အဖြစ်တာဝန်ယူခိုင်းပြီးတော့အကြမ်းဖက်မဲအွန်လိုင်းလိုက်နာမှုမရှိတဲ့အာဆီယံရဲ့ဘုံသဘောတူညီချက်9ရက်ဆက်လက်အကောင့်ထဲပေါ်ရေးကူတာလှုပ်ဆောင်သွားမယ်လို့ပြောဆိုထားပါတယ်။မြန်မာနိုင်ငံမှာအာဏာသိမ်းပြီးတဲ့နောက်ပိုင်း2021ခုနှစ်ဧပြီလကတည်းကအတည်ပြုချမှတ်ခဲ့တဲ့အာဆီယံဘုံသဘောတူညီချက်9ရက်နဲ့ပတ်သက်လို့အကြမ်းဖက်စစ်တပ်ကတော့4နှစ်ကျော်ကြာလာပြီးဖြစ်တဲ့အခုထိတိုင်အောင်အကောင့်ထဲမပေါ်ပဲမတိကြိုးကြုံနေခဲ့တာပါ။အဲ့ဒီအတွက်လက်ရှိအာဆီယံအတွင်းမြန်မာစစ်အုပ်စုရဲ့ပါဝင်မှုအားလုံးကိုချက်ချင်းရပ်တန့်ဖို့နဲ့စစ်အုပ်စုကိုအကာအကွယ်ဖြစ်စေတဲ့တိရိစိတ်တန်ကင်းတမန်ကင်းဒါမှမဟုတ်နှစ်ကိုကြားဝင်စိတ်ဆက်ညှိနှိုင်းမှုတွေကိုလုံးဝညှင်းပယ်တယ်လို့လူမှုအဖွဲ့အစည်းတစ်ခုဖြစ်တဲ့ Defend Myanmar Democracy ကပြီးခဲ့တဲ့နှစ်ကပဲထုတ်ပြန်ခဲ့ပါသေးတယ်။အာဆီယံဟာလက်ရှိမြန်မာနိုင်ငံမှာစာတင်ကျောင်းတွေနဲ့ခြေရွာတွေကိုဘုံကျဲတိုက်ခိုက်တာတန်းနဲ့ချီတဲ့ပြည်သူတွေကိုနေရစွန့်ခွာထွက်ပြေးတင်းရှောင်စေတာတွေအပါအဝင်စစ်ရာဇဝတ်မှုတွေကိုကြဲကြဲပြန့်ပြန့်ကျူးလွန်နေတဲ့မြန်မာစစ်အုပ်စုကိုထိရောက်တဲ့အရေးယူမှုလှုပ်ဆောင်မှုပြက်ကွက်ခဲ့တယ်လို့လည်းအဲ့ဒီအဖွဲ့ကထုတ်ပြန်ထားပြီးအာဆီယံအနေနဲ့အောင်မြင်မှုမရှိတဲ့ဘုံသဘောတူညီချက်9ရက်ကိုကျော်လွန်ပြီးမြန်မာအရေးကိုမြန်မာပြည်သူတွေကဥဆောင်နိုင်တဲ့ဖြည့်ရှင်းနည်းတစ်ရက်ကိုသာအားပေးလှုပ်ဆောင်မှုတောင်းဆိုပါတယ်လို့လည်းထုတ်ပြန်ထားပါသေးတယ်ခင်ဗျ။တစ်ဖက်မှာတော့မွန်ပြည်နယ်မှာ2025ခုနှစ်ဇန်နဝါရီလ1ရက်နေ့ကနေ2026ခုနှစ်ဇန်နဝါရီလ6ရက်နေ့အထိတစ်နှစ်တာအတွင်းအကြမ်းဖက်စစ်အုပ်စုရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အမျိုးသမီး15ဦးနဲ့အမျိုးသား18ဦးစုစုပေါင်း33ဦးသေဆုံးခဲ့တယ်လို့နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ကထုတ်ပြန်ပါတယ်။အဲဒီမှာအသက်18နှစ်အောက်ကလေးငယ်10ဦးပါဝင်တယ်လို့သေဆုံးသူတွေတဲ့18ဦးဟာအကြမ်းဖက်စစ်အုပ်စုရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်အများဆုံးသေဆုံးခဲ့ပြီး17ဦးဟာအကြမ်းဖက်စစ်အုပ်စုရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ဒုတိယအများဆုံးသေဆုံးခဲ့တယ်လို့ဖော်ပြထားပါတယ်။ဒါအပြင် AAPP ကအတည်ပြုဖို့လိုအပ်နေစေသေဆုံးရသား73ဦးရဲ့စာရင်းကိုလည်းတိကျကောက်ယူစုဆောင်းပြီးအတည်ပြုနိုင်ဖို့ဆောင်ရွက်နေတယ်လို့ဆိုထားပါတယ်။2026ခုနှစ်ဇန်နဝါရီလ2ရက်နေ့ကလည်းမွန်ပြည်နယ်ဘီလင်းမြို့နယ်မှာအခြေစိုက်တဲ့အကြမ်းဖက်စစ်အုပ်စုကလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့မှုကြောင့်အလူကျေးရွာနေရတပြည်သူဦးတန်းနိုင်ဦးတန်းထေးနဲ့အမည်စုံစမ်းစေအမျိုးသားတဦးတို့ကြီးစားထိမှန်တေဆုံးခဲ့ပါတယ်။မြန်မာနိုင်ငံမှာအကြမ်းဖက်စစ်အုပ်စုနဲ့သူတို့ရဲ့လက်ပါစီတွေကြောင့်အာဏာသိမ်းခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကစပြီး2026ခုနှစ်ဇန်နဝါရီလ6ရက်နေ့အထိနွေဦးဒေါ်လာရေးကာလအတွင်းတေဆုံးခဲ့ရတဲ့ဒီမိုကရေစီအရေးလှုပ်ရှားသူတွေနဲ့ပြည်သူစုစုပေါင်း9600ကျော်ရှိခဲ့ပြီဖြစ်တယ်လို့ဆိုထားပါတယ်။ဒါ့အပြင်မတရားအာဏာလုယူမှုဖြစ်စဉ်နဲ့ဆက်ဆက်ဖမ်းဆီးခံရတဲ့သူဟာစုစုပေါင်း3000ကျော်ရှိတဲ့အထက်ကအယောက်2000ကျော်ဟာထိမ့်သိမ်းခံရဆဲဖြစ်တယ်လို့နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ရဲ့အချက်လက်တွေအရသိရပါတယ်ခင်ဗျ။အခုတခါနိုင်ငံတကာသတင်းတွေပတ်မှာတော့ဗင်နီဇွဲလားရဲ့ရေနံအရင်းမြစ်တွေကိုအောက်တန်းကျတဲ့နီလန်နဲ့အမျက်မထုတ်သင့်ဘူးလို့ကုလသမဂ္ဂကျွမ်းကျင်သူတွေကတတိပေးနေတဲ့ကြားကပဲအမေရိကန်အစိုးရကဗင်နီဇွဲလားရဲ့ရေနံရောင်းချမှုတွေကိုအကန့်အသတ်မရှိထိန်းချုပ်သွားမယ်လို့ကြေညာလိုက်ပါတယ်။အမေရိကန်ပြည်ထောင်စုကဗင်နီဇွဲလားရဲ့ရေနံရောင်းချမှုတွေကိုအကန့်အသတ်မရှိထိန်းချုပ်သွားမှာဖြစ်ပြီးအဲဒီကရတဲ့ဝင်ငွေတွေကိုဘလို့အသုံးပြုမလဲဆိုတာကိုလည်းသူတို့ကပဲဆုံးဖြတ်သွားမယ်လို့ပြောပါတယ်။
သမ္မတဒေါ်နယ်ထရန့်ရဲ့အစိုးရဖွဲ့ဟာဗင်နီဇွဲလားသမ္မတကိုဖမ်းဆီးခေါ်ဆောင်သွားပြီးတဲ့နောက်မှာအဲ့ဒီတောင်အမေရိကနိုင်ငံအပေါ်ထိန်းချုပ်မှုကိုအခုလိုအခိုင်အမာလှုပ်ဆောင်လိုက်တာပါအမေရိကန်စွမ်းအင်ဝန်ကြီးဌာနကဗုဒ္ဓဦးနေ့မှာပြောကြားရမှာတော့ဗင်နီဇွဲလားရေနံတွေကိုကမ္ဘာဈေးကွက်မှာစတင်ရောင်းချနေပြီဖြစ်ပြီးရောင်းရသမျှဝင်ငွေအားလုံးကိုအမေရိကန်ကထိန်းချုပ်ထားတဲ့ကမ္ဘာအတိမတ်ပြုဘဏ်တွေကအကောင့်တွေထဲမှာအရင်ဆုံးထည့်သွင်းသွားမှာဖြစ်တယ်လို့ဆိုပါတယ်ဒီရမုံငွေတွေကိုအမေရိကန်အစိုးရရဲ့သဘောဆန္ဒအတိုင်းအမေရိကန်ပြည်သူတွေနဲ့ဗင်နီဇွဲလားပြည်သူတွေရဲ့အကျိုးအတွက်ထုတ်ပေးသွားမှာပါလို့ဝန်ကြီးဌာနကပြောပါတယ်ဒီရေနံရောင်းချမှုတွေကိုရေနံစီပိုင်းတန်း30ကနေတန်း50ဝန်းကျင်အထိချက်ချင်းစတင်ရောင်းချမှာဖြစ်ပြီးဒါဟာအကန့်အသတ်မရှိဆက်လက်လှုပ်ဆောင်သွားမှာပါလို့လည်းဆိုထားပါတယ်အဲဒီနောက်နိုင်ပိုင်းကြမှာပဲသမ္မတထရန့်ကိုတိုင်ကဒီဝင်ငွေတွေကိုဘယ်လိုသုံးမလဲဆိုတာနဲ့ပတ်သက်ပြီးဝင်ရောက်ပြောဆိုခဲ့ပါသေးတယ်ဗင်နီဇွဲလားနိုင်ငံဟာသူတို့ရတဲ့ငွေတွေနဲ့အမေရိကန်ထုတ်ကုန်ပစ္စည်းတွေကိုပဲဝယ်ယူဖို့သဘောတူထားတယ်လို့သူကအရေးအမွတ်ပြောကြားခဲ့ပါတယ်ဒီလိုဝယ်ယူမဲ့အထက်မှာအမေရိကန်စိုက်ပျိုးရေးထွက်ကုန်တွေအမေရိကန်ထုတ်ဆေးဝါးတွေဆေးဘက်ဆိုင်ရာကိရိယာတွေနဲ့ဗင်နီဇွဲလားရဲ့လျှက်စစ်ကွန်ရက်နဲ့စွမ်းအင်ဆိုင်ရာအဆောက်အုံတွေကိုပြုပြင်မှုအတွက်စက်ကိရိယာတွေပါဝင်မှာဖြစ်ပါတယ်လို့လည်းသူကဆိုထားပါတယ်ဒီကြေညာချက်ဟာထရန့်အစိုးရကဗင်နီဇွဲလားသမ္မတနီကိုလတ်မာဒူရိုကိုစနေနေ့မှာဖမ်းဆီးခေါ်ဆောင်သွားပြီးရပ်ပိုင်းအကြာမှာပဲထွက်ပေါ်လာတာပါဒါဟာနိုင်ငံတကာဥပဒေကိုပြောင်ပြောင်တင်းတင်းချိုးဖောက်တာဖြစ်တယ်လို့လည်းဥပဒေကျွမ်းကျင်သူတွေကပြောထားပါတယ်အမေရိကန်ကသူတို့အနေနဲ့ဗင်နီဇွဲလားနိုင်ငံကိုစီမံအုပ်ချုပ်ဖို့နဲ့ကျယ်ပြန့်တဲ့ရေနံအရင်းမြစ်တွေကိုထိန်းချုပ်ဖို့အစီအစဉ်ရှိတယ်လို့လည်းပြောထားပါတယ်အမေရိကန်ရဲ့ဗင်နီဇွဲလားအပေါ်အခုလိုလှုပ်ဆောင်မှုတွေဟာမာဒူရိုအပေါ်လာပေါင်းများစွာဖိအားပေးနေတဲ့လှုပ်ရှားမှုတွေတဲကတစိမ့်တစ်ပိုင်းဖြစ်ပါတယ်မာဒူရိုဟာနယူးယောက်မြို့မှာမူရစ်ဆေးဝါးမှောင်ခိုကူးမှုဆွဆွဲချက်တွေနဲ့တရားစွဲခံထားရပေမဲ့သူကတော့ဒါကိုညှင်းဆိုထားပါတယ်ဒီဖိအားပေးမှုတွေတဲမှာဗင်နီဇွဲလားကိုအမေရိကန်ရေတပ်ကတစိမ့်တစ်ပိုင်းပိတ်ဆို့ထားတာတွေနဲ့အမေရိကန်ရဲ့ပိတ်ဆို့ရေးယူမှုတွေကိုချိုးဖောက်ပြီးရေနံတည်ယူနေတယ်လို့ထရန့်အစိုးရကယူဆတဲ့တင်မောအတော်များများကိုတင်းစီဓာတ်တွေလည်းပါဝင်ပါတယ်ဗုဒ္ဓဦးနေ့အစောပိုင်းမှာလည်းအမေရိကန်အထူးတပ်ဖွဲ့တွေဟာပိတ်ဆို့အရေးယူမှုတွေကိုချိုးဖောက်တယ်ဆိုတဲ့ဆွဆွဲချက်နဲ့မြောက်အတ္တလန်တစ်သမုဒ္ဒရာဒင်းမှာရုရှားအလံလွှင့်ထားတဲ့တင်မောတစ်စီးအပါအဝင်ဗင်နီဇွဲလားနဲ့ဆက်နွယ်နေတဲ့တင်မော2စီးကိုပါတင်းစီခဲ့ပါတယ်ဒီလိုတင်းစီမှုတွေဟာအမေရိကန်အဆင့်မြင့်အရာရှိတွေကလွှတ်တော်မှာထရန့်အစိုးရရဲ့ဗင်နီဇွဲလားဆိုင်ရာအစီအစဉ်တွေကိုရှင်းလင်းတင်ပြနေချိန်မှာပဲဖြစ်ပွားခဲ့တာပါဝါရှင်တန် DC ကနေအယ်ဂျဇီယာသတင်းတောက်ကိုသတင်းပေးပို့ရမှာတော့ Republican အမတ်အများစုကထရန့်ရဲ့လုပ်ရက်တွေကိုထောက်ခံနေကြပေမဲ့ Democratic တွေကတော့မိကွန်းတွေအများကြီးထုတ်နေကြတယ်လို့ဆိုထားပါတယ်ခင်ဗျတစ်ဖက်မှာတော့အမေရိကန်သမ္မတဒေါ်နယ်ထရန့်ကအမေရိကန်ရဲ့အကျိုးစီးပွားကိုအထောက်အကူမဖြစ်တဲ့ကုလသမဂ္ဂအဖွဲ့တွေအပါအဝင်နိုင်ငံတကာအဖွဲ့အစည်း66ခုကနေနှုတ်ထွက်ဖို့သမ္မတအမိန့်စာတရက်ကိုဗုဒ္ဓဦးနေ့မှာလက်မှတ်ရေးထိုးလိုက်ပြီလို့အင်ပီတော်ကထုတ်ပြန်ပါတယ်အမေရိကန်ကနှုတ်ထွက်မဲ့နိုင်ငံတကာအဖွဲ့အစည်းစုစုပေါင်း66ခုရှိပြီးအဲ့ဒီမှာကုလသမဂ္ဂ UN နဲ့မပတ်သက်တဲ့အဖွဲ့အစည်း35ခုနဲ့ကုလသမဂ္ဂလက်အောက်ခံအဖွဲ့အစည်း31ခုပါဝင်ပါတယ်အမေရိကန်ကအဲ့ဒီအဖွဲ့တွေကနေနှုတ်ထွက်သွားရတဲ့အကြောင်းရင်းဟာအဲ့ဒီအဖွဲ့အစည်းတွေကအစွန်းရောက်ယာတိဥတုမူဝါဒတွေကမ္ဘာလုံးဆိုင်ရာအုပ်ချုပ်ရေးစနစ်တွေအမေရိကန်ရဲ့အချုပ်အခြာအာဏာနဲ့စီးပွားရေးကိုထိခိုက်စေတဲ့အစီအစဉ်တွေကိုလှုပ်ဆောင်နေကြတယ်လို့အမေရိကန်သမ္မတအင်ဖြူတော်ကဆိုပါတယ်အမေရိကန်ရဲ့ဦးစားပေးလုပ်ငန်းတွေထက်ကမ္ဘာလုံးဆိုင်ရာအစီအစဉ်တွေပိုလုပ်နေတဲ့အဖွဲ့အစည်းတွေစီကိုအမေရိကန်ရဲ့အခွန်ထမ်းပြည်သူတွေရဲ့ငွေတွေဆက်လက်ထောက်ပံ့တော့မှာမဟုတ်ပဲတခြားပိုအရေးကြီးတဲ့နေရာတွေမှာသုံးစွဲသွားမယ်လို့ဆိုထားပါတယ်သမ္မတထရန့်ဟာဒုတိယသက်တမ်းစတင်ခဲ့တဲ့အချိန်ကတည်းကနိုင်ငံတကာအဖွဲ့အစည်းတွေကနေဇက်တိုက်နှုတ်ထွက်နေတာလည်းဖြစ်ပါတယ်အမေရိကန်ကကုလသမဂ္ဂကိုပေးနေတဲ့ရန်ပုံငွေတွေကိုဖျက်တောက်ဖို့ကြိုးစားခဲ့ပြီး UNHCR လို့ခေါ်တဲ့ကုလသမဂ္ဂလူ့အခွင့်အရေးကောင်စီနဲ့ဆက်သွယ်ဆောင်ရွက်မှုတွေကိုလည်းရပ်ဆိုင်းခဲ့ပါတယ်ဒါအပြင်တစ်ဖက်က UNRWA လို့ခေါ်တဲ့ Palestine ဒုက္ခသည်များဆိုင်ရာ agency ကိုရန်ပုံငွေပေးတာကိုလည်းဆက်လက်ပိတ်ပင်ထားပါတယ်ဒါအပြင် UNESCO လို့ခေါ်တဲ့ကုလသမဂ္ဂပညာရေးသိပ္ပံနဲ့ယဉ်ကျေးမှုအဖွဲ့ကနေလည်းနှုတ်ထွက်ခဲ့ပါတယ်အလားတူကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကနေလည်းနှုတ်ထွက်သွားတဲ့အပြင် Paris ရာသီဥတုသဘောတူညီချက်တို့ကနေပါနှုတ်ထွက်ဖို့အမေရိကန်ကကြေညာခဲ့ပါတယ်လက်ရှိမှာတော့အမေရိကန်သမ္မတအင်ဖြူတော်ကဘယ်အဖွဲ့အစည်းတွေကနေနှုတ်ထွက်တယ်ဆိုတာကိုနာမည်အတိအကျမထုတ်ပြန်သေးပေမဲ့လည်းအမေရိကန်အနေနဲ့အမေရိကန်သားပထမမူဝါဒကိုပိုပြီးခိုင်မာအောင်လှုပ်ဆောင်နေတဲ့အခြေအနေဖြစ်ပါတယ်ခင်ဗျတစ်ဖက်မှာတော့တရုတ်အစိုးရကထိုင်ဝမ်အစိုးရဝန်ကြီး2ဦးကိုအစွန်းရောက်ခွဲထွက်ရေးသမားတွေဆိုပြီးတရုတ်နိုင်ငံအတွင်းဝင်ရောက်ခွင့်မပေးဘဲပိတ်ဆို့အရေးယူလိုက်တဲ့အတွက်ထိုင်ဝမ်ပြည်သူတွေကဒေါသတကြီးတုံ့ပြန်နေကြတယ်လို့နိုင်ငံတကာသတင်းတွေရဲ့ဖော်ပြချက်အရသိရပါတယ်။ဒါကတော့တရုတ်အစိုးရကထိုင်ဝမ်ပြည်တွင်းရေးရာဝန်ကြီး
လက်ယူရှီဖန်နဲ့ပညာရေးဝန်ကြီးချမ်းရင်ရောက်ဆိုသူတို့နှစ်ဦးကိုထိုင်ဝမ်လွတ်လပ်ရေးအတွက်အစွန်းရောက်ခွဲထွက်ရေးသမားများအဖြစ်သတ်မှတ်ပြီးဇန်နဝါရီလ9ရက်နေ့မှာပဲတရုတ်နိုင်ငံအတွင်းဝင်ရောက်ခွင့်ပိတ်ပင်လိုက်ပါတယ်။ဒါဟာထိုင်ဝမ်ဘက်ကဒေါသတကြီးတုံ့ပြန်မှုကိုဖြစ်ပေါ်စေခဲ့ပြီးချင်းချောက်မှုတွေနဲ့အနိုင်ကျင့်တာတွေကိုအလျှော့ပေးမှာမဟုတ်ဘူးလို့ထိုင်ဝမ်ကဆိုပါတယ်။ဝန်ကြီးနှုတ်အပြင်သူတို့ရဲ့ဆွေမျိုးတွေကိုပါတရုတ်ပြည်မှာကြီးဟောင်ကောင်နဲ့မကာအိုနိုင်ငံတွေထဲဝင်ရောက်ခွင့်ပိတ်ပင်လိုက်တာပါတရုတ်နိုင်ငံကအခုဆိုရင်ထိုင်ဝမ်ကလူ14ဦးကိုခွဲထွက်ရေးသမားအဖြစ်စရင်သွင်းထားပြီးလည်းဖြစ်ပါတယ်အဲ့ဒီမှာထိုင်ဝမ်ဒုသမ္မတရှောင်းပီခင်အမျိုးသားလုံခြုံရေးကောင်စီအကြီးအကဲဂျိုးဆက်ဝူးနဲ့ကာကွယ်ရေးဝန်ကြီးဝယ်လန်နန်ဂူဆိုသူတို့လည်းပါဝင်ပါတယ်ဒါအပြင်ထိုင်ဝမ်အစစ်မြစ်အစိုးရရှေ့နေရုံးကရှေ့နေချမ်းရှူရီကိုလည်းခွဲထွက်ရေးလုပ်ငန်းစဉ်တွေမှာအပိတ်ကူညီသူအဖြစ်ဆွဆွဲပြီးတတ်တာလုံးအပြစ်ပေးအရေးယူသွားမယ်လို့တရုတ်ကကြေညာထားပါတယ်ထိုင်ဝမ်ရဲ့ပြည်မရေးရာကောင်စီကဒီလိုလုပ်ရက်ကိုပြင်းပြင်းထန်ထန်ကန့်ကွက်လိုက်ပြီးတရုတ်ရဲ့လုပ်ရက်ဟာထိုင်ဝမ်တရုတ်ဆက်ဆံရေးကိုဆိုးဆိုးရွားရွားပျက်စီးစေတယ်လို့ဆိုပါတယ်တရုတ်ဟာထိုင်ဝမ်ပြည်သူတွေကိုသူတို့ရဲ့ဒီမိုကရေစီလွတ်လပ်ခွင့်တွေဆွန့်လွတ်ဖို့ချိန်ချောက်နေတာဖြစ်တယ်လို့လည်းဆွဆွဲထားပါသေးတယ်တရုတ်ကထိုင်ဝမ်အရေးကိုသူတို့ပြည်တွင်းရာဇဝတ်မှုလိုမျိုးကင်တွယ်ပြီးထိုင်ဝမ်ပေါ်အုပ်ချုပ်ခွင့်ရဖို့ကြိုးစားနေတာဟာမစီမဆိုင်မဲ့ထိရောက်မှုမရှိတဲ့လုပ်ရက်ဖြစ်တယ်လို့တုံ့ပြန်ထားပါသေးတယ်အဲ့ဒီလိုချိန်ချောက်မှုတွေကဒီမိုကရေစီနဲ့လွတ်လပ်ခွင့်ကိုကာကွယ်မဲ့ထိုင်ဝမ်ပြည်သူတွေရဲ့စိတ်ဓာတ်ကိုဘတော်မှရင်းရိုင်အောင်လုပ်နိုင်မှာမဟုတ်ဘူးလို့လည်းထိုင်ဝမ်ဘက်ကအခိုင်အမာပြောကြားခဲ့ပါတယ်ဒီပိတ်ဆို့မှုဟာပြီးခဲ့တဲ့အပတ်ကတရုတ်စစ်တပ်အနေနဲ့ထိုင်ဝမ်ကျွန်းပတ်လည်မှာအကြီးကျယ်စစ်ရေးလေ့ကျင့်မှုတွေပြုလုပ်ခဲ့ပြီးတဲ့နောက်မှာထွက်ပေါ်လာတာပါတရုတ်ဟာထိုင်ဝမ်ကိုသူတို့ရဲ့နယ်မြေအဖြစ်သတ်မှတ်ထားပြီးလိုအပ်ရင်အင်အားသုံးသိမ်းယူမယ်လို့လည်းအမြဲတမ်းချိန်ချောက်လိရှိပါတယ်တရုတ်ပြောရေးဆိုခွင့်ရှိသူချမ်ပင်ဟွာကတော့ဒီလိုရဟာထိုင်ဝမ်လွတ်လပ်ရေးအစွန်းရောက်သမားအ ਨੇ စုကိုပဲပြစ်မှတ်ထားတာဖြစ်ပြီးနိုင်ငံတော်အချုပ်အခြာအာဏာကိုကာကွယ်ဖို့ဖြစ်တယ်လို့ဆိုထားပါသေးတယ်။ဒါပေမဲ့ထိုင်ဝမ်ဘက်ကတော့တရုတ်ရဲ့ဥပဒေတွေဟာကိုယ်ပိုင်တရားစီရင်ရေးစနစ်ရှိတဲ့ထိုင်ဝမ်မှာအကျုံးမဝင်ဘူးလို့ပြောဆိုထားပါတယ်ခင်ဗျ။တစ်ဖက်မှာတော့ထိုင်းနိုင်ငံကဖူးခက်ကျွန်းလှေစိတ်တစ်ခုမှာအကြီးစားမိလောင်မှုဖြစ်ပွားပြီးမော်တော်ဘုတ်အစီး20လောက်ပြတ်ကျသွားခဲ့တယ်လို့ထိုင်းသတင်းတွေမှာဖော်ပြထားပါတယ်။ဖြစ်စဉ်ကတော့ဇန်နဝါရီလ9ရက်နေ့မနက်အစောပိုင်းမှာပဲချာလောင်ပင်လယ်ကွေ့စိတ်ခံနေရာမှာမိလောင်မှုဖြစ်ပွားခဲ့တာပါ။လင်းလင်းမြန်မြန်ပြန့်နှံ့ကူးစက်သွားတဲ့မိကြောင်စီအပြည့်ပြန်ဖြစ်ပြီးစိုက်ကတ်ထားတဲ့မော်တော်ဘုတ်တွေမိလောင်ကုန်တာဖြစ်တယ်လို့ရဲတွေကပြောပါတယ်။မော်တော်ဘုတ်တွေရဲ့စီတိုင်ကြီးတွေကစီအပြည့်ဖြစ်နေပြီးမိကူးစက်မှုပိုအားကောင်းခဲ့တာကြောင့်မိကိုထိန်းချုပ်ဖို့မိသက်ဝန်ထမ်းတွေအကြီးအကျယ်ရုန်းကန်ခဲ့ရပါတယ်။နေမထွက်သေးပဲမှောင်နေစေအချိန်စိတ်ခံနေရာကမိလောင်မှုဟာအဝေးကနေအထင်ရှားတွေ့နေခဲ့ရတယ်လို့လည်းမျက်မြင်တွေကပြောထားပါတယ်။မိသက်တွေနဲ့စေနာဝန်ထမ်းတွေဟာအနီးတစ်ဝိုက်ကအခြားဆက်လီတွေနဲ့မော်တော်ဘုတ်တွေစီမိမကူအောင်စူးစမ်းခဲ့ပြီမဲ့လေတိုင်နှုံးကလည်းအားကောင်းနေခဲ့တာကြောင့်မိကူစက်မှုကိုတားဆီးဖို့ခက်ခဲသွားခဲ့တာဖြစ်ပါတယ်။ချာလောင်ရဲဌာနဟာမိလောင်မှုဖြစ်တဲ့နေရာတစ်ဝိုက်ကိုပိတ်ထားလိုက်ပြီးဒေသခံတွေနဲ့ကဘာလက်ခီးတဲ့တွေကိုချင်းကပ်မလာကြဖို့နှိုးဆော်ထားပါသေးတယ်။မိလောင်မှုမှာလူတွေထိခိုက်သေကျေတဲ့တဲ့တော့မကြားရသေးပါဘူး။မိစတင်လောင်ကျွမ်းရတဲ့အကြောင်းရင်းကိုစုံစမ်းရေးအရာရှိတွေကထုတ်မပြောသေးပဲဆက်လက်စစ်ဆေးနေစေလို့သာပြောထားပါတယ်။ရဲတွေကတော့ဒါဟာဝါယာရှော့ကြောင့်လာတာမဟုတ်လူတွေရဲ့ပေါ်ရောမှုကြောင့်မိစလောင်တာလားဆိုတာကိုစမ်းစစ်နေစေလို့မှတ်ချက်ပေးထားပါတယ်။လူမှုကွန်ရက်မှာတော့မိကျွမ်းမိကိုတဲ့တစ်ခုလုံးနှီးပါပြကြပျက်စီးနေတဲ့မော်တော်ဘုတ်တချို့ရဲ့ဓာတ်ပုံတွေပြန့်နှံ့နေတာကိုလည်းတွေ့ခဲ့ရပါတယ်ခင်ဗျ။ဟုတ်ကဲ့ဒါကတော့ရောင်ခေတ်ကနေဒီနေ့ညနေခင်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ။